မြန်မာနိုင်ငံရခိုင်ပြည်နယ်ရင်းကရိုဟင်ဂျာမွတ်စလင်တွေအပေါ်အစိုးရလုံခြုံရေးတပ်သားတွေရဲ့လူအခွင့်အရေးချိုးဖောက်မှုရှိတယ်ဆိုပြီးကုလသမဂ္ဂရဲ့မကြခင်ကထုတ်ပြန်လိုက်တဲ့စုံစမ်းစစ်ဆေးမှုအစီရင်ခံစားနဲ့ပတ်သက်လို့ခိုင်ခိုင်မာမာတက်တဲ့အထောက်အထားပြဖို့လိုတယ်လို့မြန်မာအစိုးရကပြောပါတယ်။လူအခွင့်အရေးကော်မရှင်နာမင်းကြီးယုံ OHCHR ရဲ့အစီရင်ခံစားပအထောက်အထားတွေအရမြန်မာလုံခြုံရေးတပ်သားတွေကျူးလွန်နေဆိုတဲ့လူအစုလိုက်ပြုံးလိုက်တပ်ဖြတ်မှုအုပ်စုလိုက်မရင်းကျင်းမှုနဲ့ရွာတွေကိုမိရှို့တဲ့လောက်ရတွေဟာလူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုမြောက်တဲ့အထိဖြစ်လာနိုင်တယ်လို့လူမျိုးရုံးတပ်ဖြတ်မှုတာစီရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်အဒမန်ဒန်းကအင်္ဂါနေ့မှာပြောဆိုပါရယ်ဒီအရေးနဲ့ပတ်သက်လို့မြန်မာအစိုးရရဲ့စုံစမ်းစစ်ဆေးရေးကော်မရှင်ကလူအခွင့်အရေးချိုးဖောက်မှုတွေရှိတယ်ဆိုတဲ့သက်တေအထောက်အထားမတွေ့ရသလိုအစိုးရတပ်တွေဘက်ကမာယွန်းတဲ့လောက်ရတွေမလုပ်ခဲ့ဘူးဆိုတော့ခိုင်လုံမှုမရှိတဲ့ပြောဆိုချက်တွေပေါ်မှာလဲဆိုရင်တဲ့အကြောင်းဒန်းရဲ့တနင်္လာနေ့မှာထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြပါတယ်။လူအခွင့်အရေးလေ့လာဆောင်ကြည့်ရေးအဖွဲ့ HRW ရဲ့တနင်္လာနေ့ကထုတ်ပြန်တဲ့အစီရင်ခံစာထဲမှာတော့မြမလုံချုံရင်သက်သားတွေဟာ2016ခုနှစ်နောက်ပိုင်းစစ်ဆင်ရေးအတွင်းအသက်73နှစ်လောက်အထိငယ်ရွယ်တဲ့မိန်းကလေးတွေအပါအဝင်ရိုဟင်ဂျာအမျိုးသမီးတွေကိုမဒိန်ကျင်နာနဲ့လိမ့်မိုင်းဆရာမတော်မတရားလုပ်တာတွေရှိခဲ့တယ်လို့ဆိုထားပါတယ်။ရခိုင်ပြည်နယ်တွင်ရိုဟင်ဂျာပေါင်း 12,000 နီးအစွန်ခွာထွက်ပြေးကြရပြီးဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကတော့လူပေါင်း 6,600 လောက်ထွက်ပြေးခိုလုံသွားကြတယ်လို့ကုလသမဂ္ဂလူအခွင့်အရေးကော်မရှင်နာမင်းကြီးကပြောပါရယ်ရိုဟင်ဂျာတွေဟာနှိမ့်ဆက်ညှဉ်းပန်းမှုအခမ်းအနားဆုံးလူနည်းစုတွေထက်ကတစုအဖြစ်ကုလသမဂ္ဂကရည်ညွှန်းပြောဆိုထားပါရယ်ဒါနဲ့ပတ်သက်လို့တက်တဲ့အထောက်အထားနဲ့ပြောဆိုဖို့မြန်မာအစိုးရဘက်ကတုံ့ပြန်လိုက်တာဖြစ်ပါရယ်ရှင်